ကျွန်တော်စီစဉ်တင်ဆက်နေကြစီစဉ်လေးဖြစ်တဲ့ရင်းနှီးအမှတ်အများအစည်းအဝေးနေပြန်နေကြိုးလိုက်ပါတယ်ဒီတစ်ခါမှာကျွန်တော်စီစဉ်တင်ဆက်ပေးမယ့်မိဘပြည်သူများနဲ့အတူကြည့်မဲ့ဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ခေါင်းကောင်းညီကိုတွေဒီငိမ့်ငိမ့်ရေးအငိမ့်ပြိုင်ပွဲမှာကျွန်တော်ဘိုးလူပွဲပေါ့နော်ဘိုးလူပွဲမှာဒီပထမဟာလေးလည်းကျွန်တော်ရှာတယ်ရှာရှာမရောကျွန်တော်ဘိုးလူပွဲတွေပဲတွေ့နေတဲ့အတွက်ဒီဘိုးလူပွဲလေးကိုကျွန်တော်တွေအတူကြည့်ရှုခံစားကြမယ်အဲဒီဘိုးလူပွဲလေးမှာဆိုရင်ကျွန်တော်တို့ညီကို9ယောက်ကဒုတိယဆုရယ်ပရိသတ်အကြိုက်ဆုံးဆုရယ်ကျွန်တော်နှစ်ဆုရခဲ့တဲ့ပွဲလေးပေါ့ဗျာနော်ဒီပွဲလေးကဆိုရင်အခုချိန်ပြီးကျွန်တော်ယင်ထဲမှာအမတ်တရားတွေအများကြီးရှိတယ်စင်ပုံမှာလည်းကျွန်တော်ညီကိုယင်တော့ကျွန်တော်ပထမအတူကြည့်ခဲ့တဲ့ဒီမိုးရံရွှေဖလားမှာဆိုကျွန်တော်ပရိသတ်အကြိုက်ဆုံးဆုဆိုတာကျွန်တော်ဘာမှမသိကျွန်တော်ပထမဒုတိယမရခဲ့ဆိုတော့ပေါက်ကွဲခဲ့တယ်နောက်ဆုံးမှာဆရာဆရာကဘာပြောလဲဆိုတော့အဓိကပထမကတော့ဒုတိယကိုဆိုတာအေးမကြည့်ဘူးတဲ့ပရိသတ်ပေးတဲ့ဆုပရိသတ်ယင်ထဲမှာရှိတဲ့ဆုပရိသတ်အကြိုက်ဆုံးဆုကအကောင်းဆုံးပါလို့ပြောခဲ့တယ်နော်အဓိကဒီပထမဒီဒုတိယဒီမလိုပါဘူးတဲ့ဒီပရိသတ်အကြိုက်ဆုံးဆုပေါ့နော်ပရိသတ်အကြိုက်ဆုံးဆုကအကောင်းဆုံးပါဘာဖြစ်လို့ဆိုတော့အမှုမြန်သမားဆိုတာတဲ့ကျွန်တော်ပရိသတ်ဒီအားပေးမှပရိသတ်ဒီချစ်မှကျွန်တော်တို့ဒီအမှုပညာလမ်းကြောင်းပေါ်ရှောက်လန်းလို့ရမှာဖြစ်တဲ့အတွက်အဲ့ဒီချိန်တော့ကျွန်တော်ပထမဆုံးကြီးညာပရိသတ်အကြိုက်ဆုံးစုကိုအရင်ဆုံးကြီးညာတယ်အဲ့ဒီချိန်မှာကျွန်တော်အရန်ဝမ်းသာပီတိဖြစ်ခဲ့တယ်ကျွန်တော်ညီတွေတောင်းတော့ထပ်ပြီးတော့မြဲကြီးကြာခဲ့တယ်နောက်ဒီပြိုင်ပွဲမှာကျွန်တော်ဒုတိယဆုရခဲ့တယ်ပေါ့ဗျာဒါလေးကိုကျွန်တော်ဒီကျွန်တော်ရရင်ကအမှတ်တရများအစီအစဉ်ကနေပြန်လည်ပြီးတော့အတူတူကြည့်ရှုခံစားကြမှာဗျာโอเคစလိုက်ပါအောင်ချမ်းသာတော်မူကြပါစေလား
လာကောင်းလိုက်တဲ့ခေါင်းနောက်လေးဗျာဟုတ်ကဲ့ဗျာခေါင်းနောက်လေးဟိုကျွန်တော်တို့ဒါရင်းရဲရင်မိခင်노베수신ကိုဒါဂုံပြူထားတဲ့ခေါင်းနောက်လေးပါမှန်တော့တကားပါဗျာဘယ်အဲ့လိုမရဂုံပြူတော့ငါလည်းဂုံပြူချင်တာပေါ့ပါများပါလိမ့်ရေကိုမကြောက်တာကမိเจ้าသင်မာကိုမကြောက်တာကခွတ်တော်လူအပေါင်းရဲ့ဒုတိယမေလောကရန်ကိုမြက်ွယ်ပြုအရက်ကံခံလို့အပြုံးမပြတ်ဒေါင်းခုတ်ရင်တော့တရေမရှိဘူးတဲ့အသက်သေးတော်မှအရှုံးမပေးအောင်ဆန်းသွင်းဖို့ရေရဲနီလူလူအသေးစီကနာမတခုအခေါင်းမြန်းလို့တုမမီတဲ့အဲ့ဒါအောင်ဆန်းစုကြည아이봐အမှတ်တရလေးပြောပြပါအောင်အမှတ်တရလေးကဘာလဲရှိတယ်ဆိုတော့ကျွန်တော်ညီမတို့ဒီဒီဘူလူပဲကျွန်တော်တို့ဒီစုမပေးသေးဘူးဗောနော်စုမပေးသေးခင်မှာကျွန်တော်တို့ဒီဆင်းလာတဲ့ချိန်မှာတချို့လူရှင်တွေဘာလို့ပြောကြဟာမင်းတို့နိုင်ငံရေးလူရှင်တွေနိုင်ငံရေးလူရှင်တွေကျွန်တော်တို့အချင်းချင်းကိုကျွန်တော်တို့ဒီဝေဖန်တာတွေလည်းအများကြီးရှိတယ်ဗောဗျာတိလားဒီကောင်တွေခုဘာလုပ်နေဆိုဘောသွားမနေတဲ့ကောင်တွေပါဗျာ။ဒါပါ။ဒါလေးပဲစက်ကြည့်ကြမယ်နော်တူတူ။ညင်စမ်းကျင်တယ်အဖဘိုလ်ချုပ်ရဲ့။ဘိုလ်ချုပ်သွေးကပြည်စံနာနဲ့လွတ်တော်မှာတော့ကြည်ကျိုးဆောင်ပေါ့။ဒါပဲဗျာ။အဖဘိုလ်ချုပ်ကိုပြကျင်ပါရဲ့။တခင်မိုင်းကိုမြင်ကျင်ပါရဲ့။ကမ္ဘာလေးမှာထဲဝါလာအောင်ဆွေမြမာပြည်ကြီးတခင်ပြောင်းလဲညီနောင်တိုင်းရင်းသားတို့မှာဝမ်းသာရတော့မလို့ဝမ်းသက်ဝမ်းနဲ့ရမလို့ပဲပါဗျာ။တောင်ပေါ်မြေပြန့်ငိမ့်ချမ်းရဲ့အတွက်အသက်ပေးသွားတဲ့တခင်မိုင်းရဲ့ဂူကိုခွဲလို့ထွက်ကြည့်စမ်းပါလွတ်လပ်ရေးအတွက်အသက်ပေးသွားတဲ့အဖဘိုလ်ချုပ်ရဲ့ဂူကိုခွဲလို့ထွက်ကြည့်စမ်းပါတမြေတဲနေတရေတဲတောက်ညီနောင်သားချင်းတို့မှာအစိတ်ပြင်းလာတဲ့လက်နက်တွေနဲ့ကာလရှည်ကြာစစ်ခင်းခဲ့ကြအိမ်နိုင်မရတဲ့ရန်ငွေတွေအောက်အိုးပြက်အိမ်ပြက်မိမဲ့ဖမဲ့ငက်တလဲပြက်တလဲနဲ့တောကြုံတောင်ကြားမှာပေါင်းအောင်နေရရှာတဲ့အဖချစ်တဲ့ပြည်သူတွေကတော့အခုချိန်ထိဒုနဲ့သေးပါအစိတ်ပြင်းလာတဲ့လက်နဲ့ရှင်တို့ပြည်သူကိုစားတောင်းပန်မရစေလက်နဲ့ရှင်တို့တစ်ဖက်နဲ့တစ်ဖက်အာနာပြိုင်တဲ့ပွဲမှာတို့ပြည်သူတွေရဲ့လက်တွေသိမ်းပါရာတွေသိမ်းပါအပြစ်မဲ့တဲ့ကလေးတငယ်တွေအတွက်စာတင်ကြောင်းလေးတော့ဖွင့်ပြပေးကြပါဗျာလက်နဲ့ရှင်တို့လက်လက်ရှင်တို့အပြိုင်ထုတ်ကြတဲ့ဥပဒေတွေအမိန်နေနဲ့တို့ပြည်သူကိုဖမ်းကြစမ်းပါထောင်တန်းပြည်တန်းကြိုက်တယ်လို့ပြောပါဒါပေမဲ့လည်းပြည်တွင်းစစ်ကြောတောကျုံအောင်ကြရှောင်ပုံးနေကြတယ်ခလေးတငယ်တွေကိုတော့လူငိမ့်ချမ်းသာကိုလေးပေးလိုက်ကြစမ်းပါဗျာအာနာရှင်တို့အာနာရှင်တို့လက်လက်ပြိုင်ပွဲမှာတို့ပြည်သူကိုလက်ဖြတ်ချင်ဖြတ်ချင်ဖြတ်ချင်ဖြတ်တတ်ချင်လို့တတ်ပါအာနာရှင်တို့စစ်တမ်းပွဲကြောင့်လက်ပြချေပြအသက်တွေကျိုးပက်ကဲမဲ့နေတဲ့ခလေးတငယ်တွေကိုတော့လူငိမ့်ချမ်းသာကွေးလေးပေးသားတော်မူကြပါဗျာလက်နဲ့ရှင်တို့ရေဟုတ်ကဲ့လက်နဲ့ရှင်တို့စစ်တီအင်အားပြိုင်တဲ့ပွဲမှာတို့ပြည်သူကိုဖမ်းညင်ဖမ်းပါပေါ်တာဆွဲပါစစ်တိုက်ခိုင်းပါအရွယ်မရောက်သေးတဲ့ခလေးတငယ်များကိုတော့ခလေးစစ်သားဘဝကနေလူငိမ့်ချမ်းသာကွေးလေးပေးပါအဲ့တုန်းကဒါကျွန်တော်တို့ကကလေးတငယ်တွေအတွက်ကျွန်တော်ပြောခဲ့တာအခုချိန်မှာဒီစက်ကောင်စီကပြည်သူတွေကိုပေါ်တာလဲဆွဲတယ်နော်ပြည်သူတွေကိုပေါ်တာလဲဆွဲတယ်အခုချိန်မှာစစ်တပ်တွေလည်းအတင်းအဓမ္မဝင်ဖို့စေခိုင်းနေတာလဲအခုချိန်လက်တွေ့ကြုံတွေ့နေရတဲ့အချိန်ပေါ့ဗျာโอเคစက်ကြည့်မယ်ရင်းစေခြင်းနဲ့အဖဖို့ချုပ်ရယ်စူတောင်းတိုင်းသာပြည့်မယ်ဆိုလို့ရှိရင်ပြည်တွင်းစစ်ကြားမှာတားကောင်ဖြစ်နေရတယ်ကျွန်တော်တို့တိုင်းပြည်ရဲ့အနာကက်ခလေးတငယ်တွေပြည်တွင်းစစ်ကြီးအမြန်ပြီးဆုံးပါလေလို့ပြောနေတဲ့ဇာတ်ကားတွေမြန်မာပြည်ကြီးငြိမ်းချမ်းပါစေလို့ပြောနေတဲ့ဇာတ်ကားတွေကိုမြင်ကြည့်စမ်းပါအဖဘိုလ်ချုပ်ရဲ့မြင်ကြည့်စမ်းပါတို့တွေ့ချင်းတို့ဖြေမစဲနိုင်ဝေတို့ဘူအောင်ဆန်းတွေ့နေမြမပြည့်
mà mẹ này luôn đủ lì bố châu phá lì chế lũ xì nhà mà kì tâm mấy ở đoàn ở ta đau chùi nhé bê xù lại xa cú ပူချုပ်ဖခင်ကြီးပူချုပ်အောင်ဆန်းဟာဟုတ်ကဲ့မြန်မာနိုင်ငံသားပဲမဟုတ်ပါလားရှင်မြန်မာနိုင်ငံမှာမွေးတယ်မြန်မာတိုင်းသားပါဗျာအဲ့လိုပူချုပ်ဖခင်ကြီးကိုလောက်ကြံတပြည့်ခဲ့တဲ့သူပါဟုတ်ရှင်ဘယ်လိုဦးစောဆိုတာလဲမြန်မာနိုင်ငံမှာမွေးတယ်မြန်မာတိုင်းသားပဲလေအဲ့လိုမြန်မာနိုင်ငံမြန်မာတိုင်းသားအချင်းချင်းတုံးတဲ့တူအညိုရီမဲမာနာရီအာသာပါလူသားနေမဲ့အစား Do you know?
ာနဲ့ငိမ့်ငိမ့်တောင်ဝင်နေဆိုင်ရွက်နေဟုတ်ပါအေးဒီမိုးလေးချစ်စရာလေးပါလားကျွန်မလေးဟုတ်ပါအေးဟုတ်ပါဗျာညီညီညာလေးပြပါငါရှိရသွားမယ်ညီညာဝဆိုတော့လည်းဒါကျွန်တော်တို့အဖွဲ့ရပါတယ်နေနေလို့အမြင်ကလာပြီနော်လက်ရိုက်မယ်လေနော်မင်းကိုယ်ပဲမအောင်မေးဟာမင်းဒီအဖွဲ့မှာဘယ်သူကောင်းဆောင်ငါကောင်းဆောင်ငါလည်းအဲ့ဒါငါတင်ထားတာငါလည်းကောင်းဆောင်မယ်ငါလည်းကောင်းဆောင်မယ်ငါလည်းငါပါငါကောင်းဆောင်လို့တို့အဖွဲ့မှာငယ်သားရှိကောင်းဆောင်လေးပဲကောင်မင်းတို့ပြက်လုံးကိုအတူတူမပြက်အတူတူမပြက်လို့မညီညာရင်ရှုံးပါနော်အာရှုံးတယ်တို့ကနိုင်ငံတော်လာတာမဟုတ်ဘူးဘာဖြစ်လို့ပြောနေတာပြောလို့ရလို့လာတာအဲ့ဒီမှာကြီးရရတယ်မင်းတည်င်းစာရှင်းလင်းပွဲနဲ့မှားနေပြီနော်ရမင်းတို့လေးယောက်တည်းပြက်လို့ရရင်ဟာလေးကောင်ဆိုပြီးပြက်အဲ့တော့ငါးယောက်ကွာဟာငါးကောင်နံပါတ်1တယောက်မပါလို့ရှင်ဟာလေးကောင်မပြတ်တော့ငါမပါဘူးလေဟာမပါလဲရတယ်နေပါတိုင်းကြောင်တိုင်းကြောင်တိုင်းကြောင်မင်းတကယ်ဒုက္ခထွက်မှာလားထွက်တယ်ကွာအော်မင်းကအခုတော့ထွက်ပြီကောရွေးတောက်ပွဲနေတော့မင်းမနိုင်ဖြစ်လို့ထွက်လာမှာဒုက္ခအဲ့တော့ပြီလေအဲ့တော့ဘာလဲဟာငါးကောင်ကတယောက်မရှိဘူးမင်းပြတော့ဘာလို့အတိုင်းကြောင်တွားတွားတွားသူမပါလဲရတယ်ဟာလေးကောင်ငြိမ်းငြိမ်းရေးပွဲရမြန်မာတနိုင်ငံလုံးမှာလူရှင်တော်တွေအရင်ဆက်လောက်တာဟုတ်တယ်ဟုတ်တယ်မလားမှန်တယ်ညဉ့်ညဉ့်ရောလူရှင်တော်တွေအရင်ဆက်လောက်တာသူမညီညွတ်လည်းဘာမှမဖြစ်တို့ဒီဘက်အာကိုပစင်ရိုးတဲ့ကောင်သွားပလိစီသွားပလိစီတို့လေးယောက်ဟာလေးကောင်ဝုတ်ချဲစားပြီးကျွန်တော်ကဟာလေးကောင်ဖြစ်သွားပါပြီဟာလေးကောင်ပေးစားရှိလဲမရဘူးဘာပြည့်ရသေးလို့ရေးရမှာလဲရှိလဲမရဘူးလေစသဦးတော့တော့ဒါလူရှင်တော်ဘွားပြီဆိုပိဋကတ်တရားကျွန်တော်ဟာလေးကောင်တည်အောင်အဖွဲ့နာမည်ကျင်ညာမှာဟုတ်တယ်ဟာလေးကောင်လာပြီဗျအကုန်မတို့ပြော်ရစေပါမနောက်နဲ့မနောက်ဘောက်တာဟာဘောက်တာမင်းပါလေအဖွဲ့နဲ့ပြန်ဝင်ချင်နေတာလားဟလားမဝင်ချင်ပါဘူးမဝင်ရင်မနောက်ချက်နဲ့ကွာမင်းတို့တချင်းဆိုတဲ့ထဲမှာငါပါလာငါနာမည်လည်းမပါဘူးဟာလေးကောင်တိုင်းကြောင်မပါဘူးဟာတကောင်မပါဘူးငါဘာလို့တချင်းမဆိုကတာဘာဖြစ်လဲမင်းလိုက်မကနဲ့လေသူများကတော့ဘာဖြစ်လဲမင်းကငါတို့လာတော့ချက်နေမကဘူးမကဘူးမကလေလုံးဝမကနဲ့ဆိုဆိုရတယ်နော်မကဘူးကိုဆိုတဲ့ချက်ဆိုဟုတ်ကဲ့ဆိုတဲ့ချက်ဆိုဆိုဟာလေးကောင်လာပြီဗျအကုန်မတော့ညီရသေးမအဲ့ဒီကောင်လိုနေပြီနော်ဟဲ့မင်းကမင်းမြောက်ပွဲအောင်မင့်နေလားဟဲ့ပါလေဟီလိုကလို့လေဒီလိုကလို့လေစက်ကြီးရှုံးပြီးပြီအရင်ကဒီကောင်ကပါလားဟဲ့မတိုက်သားလေးကမပြောသေးဘူးမပြောသေးဘူးပါလေရမင်းတို့ဘက်ကမှငါပါလားမင်းတို့မပါဘူးလို့စားတယ်ပြောသွားငါကလည်းငါဟိုနားမှာကတာဘာဖြစ်လဲဟဲ့အဲ့မင်းငြိမ့်ထားကြီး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 လုံးဝမထားနဲ့ထားကြီးထားကြီးဆက်ဆိုဟုတ်ကမျက်နှာမျက်နှာစိုးနဲ့လူချင်းတော်လို့လို့စွားအရှင်လို့လို့နဲ့ဘယ်ကတော့ဆက်ဟာလေးကောင်လာပြီဗျအကုန်မတော့ရည်ရသေးဘူးအယူအယူအယူ
ินดาเมียจาอยู่เดี๋ยวอยู่ป้องตีนโยกินเนี่ยอยู่นำมายายเนี่ยมีอ่ะงาตัวหาลิงต้องลาบีปะตัวมีอ่ะอยู่ตัวงาตัวอยู่ดิงาสาตาเเม่มินโน4หยกอยู่เเละโลป่าล่ะป่าล่ะมาป่าเองลูกขุ่ยเยอไม่เป็ดเป็นมาเนี่ยอารัวငါတို့ဟာလေးကောင်လာပြီဆိုတော့ငါတို့အယူအယူလက်လက်မတအယူကငါတို့မဟုတ်ဘူးအုတ်ချုပ်လဲမှုရွေးမခံရတဲ့လူဟုတ်တယ်အတန်းဒီအတန်းဒီဟိုသူဒါဘာပဲပြောလို့သူလိုက်ဆိုလို့မရတဲ့တချင်ကိုဆိုရမှာဟုတ်တယ်မလားဒါတို့မြန်မာနိုင်ငံကြီးမှာဟိုစပါးတွေတံပုံရာပုံဖြစ်နေကြအောင်ဆိုရမယ်တံပုံဝိုင်းပပကလူကုန်စပါးတောင်လို့ဝိုင်းပပကလူကုန်စပါးတောင်လို့စီတော့ရှိတယ်ရှားတယ်စီတော့ရှိတယ်ရှားတယ်စီတော့ရှိတယ်စီတယ်ရှားတယ်နမယိုင်းနဲ့အားလုံးနမယိုင်းနဲ့ငါတို့ကစဘာတောင်လို့ပုံပါလေဆိုမင်းကရှိတော့ရှိတယ်ရှားတယ်ဆိုတော့တို့နိုင်ငံမှာပဲစဘာတောင်မှုရပုံမရှိတဲ့ပုံစံငါစာသားထဲမှာအဲ့လိုအိဗယ်တက်ရောက်စီတာပါလားမပါဘူးမပိုင်လူခွင့်ရင်မပိတ်ပြန်ပါနဲ့လာလေအသားလေဒီကဒီကောင်နောက်ကလိုက်ဖြတ်လို့မရအောင်ငါဆိုပြမယ်လို့လေကူညီပေးရစေကူညီပေးရစေခင်ဗျာကူညီပေးရစေကူညီပေးရစေရှင်ဒီလူတို့ကဆိုအတင်းပါပဲဟုတ်လဲမဟုတ်ပဲနဲ့ဟုတ်လဲမဟုတ်ပဲနဲ့ကိုကြီးမဟုတ်ပြီနော်ထောင်းပြဟေးဟာတိုင်းကြောင်ငါတို့ကကုညီပြရတယ်ကုညီပြရတယ်ခင်ဗျာဆိုတော့မင်းကဟုတ်လဲမဟုတ်ပဲနဲ့ဆိုမသိတို့ရဲတယ်ပဲလိန်နေသလိုလိုငါစာသားထဲမှာအဲ့ဒီပဲတက်ရောက်စီတာပါလားမပါဘူးမပါရင်လူအခွင့်အရေးကိုမပိတ်ပင်နဲ့တော်များတယ်များတယ်ပြတယ်သူလုံးလုံးမရတယ်ချင်းသာဆိုမယ်လုံးလုံးမရဘူးဒါတို့တိုင်းတို့ပြေတို့လက်မပြေဒါတို့တိုင်းတို့ပြေတို့လက်မပြေဘာမှမရှိတော့ဘူးတခုမှမရှိတော့ဘူးဘာမှမရှိတော့ဘူးတကယ်ကိုတခုမှမရှိတော့ဘူးဟိုဘလို့ပြပြမရပါလားဟာမရတယ်မရရလိုက်မရှိချင်တော့မရှိရမဟုတ်ဘူးရဘာဖြစ်လို့မရှိတာကြောင်းမလိုက်လို့ဒီကစားငါနဲ့တွေ့အားကစားညစ်ပြင်းကြည့်နိုင်ငံတော်ကိုကာဝယ်ဆောက်ရှောက်နေခြင်းဖြစ်ပါသည်အားကစားရှိမှန်းချက်သည်မြန်မာအားကစားကွာကိုလွန်ရမည်သူပြောပြတော့ရည်စရာပါအားအားไอ้แกเนี่ยโดนพูดเลยไอ้แกเนี่ยโดนพูดเลยแกเนี่ยฟลีชาเราไม่ไหนอูเมียบาเลยงาอากะซาเนี่ยมาอากะซากะบาโกล้วมะกิสาโหเมียจีเสียเปียวงารู้อากะซาจีเสียอีป่าวนี่โหล่ะงาเปียวเดแท้มาอากะซากูพี่นิดาปาล่ะไม่ป่าวอูเลยမပိုင်လူအခွင့်အရေးကိုမပိတ်ပင်ပါနဲ့ကွာဒီတော့ဒီကလေးနဲ့လှုပ်စားနေတယ်နော်ဒီဘက်ကဒါကတော့ဒီ policy တွေမို့လို့ like လုပ်လို့ရအေးခေဟောင်းတေးဆိုရင်လုပ်လို့မရဘူးမရဘူးဆုံးမဆုံးကျောင်းခွင့်ငယ်စိန်ပန်းွေလေးရေမြေမှာကျက်ပြန်နေခဲတော်ပန်းွေနဲ့တူသူနဲ့ရှိရနဲ့မြေတက်ကတော့တော့မဟုတ်မျိုးကြီးပြာကြီးမနီးတဲ့တော့ရဲ့ဌာနီတော့ရဲ့ဌာနီမှာအဲ့ဒီကစားလူဖြစ်ရတဲ့သူတို့ဘဝအခြေအနေမယိုင်းလာပြီမယိုင်းလာဗျာငါတက်ကတော့တော့မဟုတ်ဘူးမင်းကမျိုးကြီးပြာကြီးမနီးဆိုတော့တက်ကတော့ပဲမသိရင်ဟိုးမျိုးပြင်းရောက်နေသလိုလိုငါပြောတယ်ပဲမှာအဲ့စာသာပါသွားလို့လားမပါဘူးမပါလို့ရှိရင်မင်းတို့ဟုတ်ရင်နာမဟုတ်ရင်မနာနဲ့ဟုတ်တယ်ဒီတက္ကသိုလ်ကမျိုးချင်းမျိုးပြင်းရောက်ချင်လို့ရောက်တာမဟုတ်ဘူးဘာဖြစ်လို့ရောက်တက္ကသိုလ်ကျောင်းသားတွေဗီဒီယိုသွားရိုက်တာအဲ့ကောင်အဲ့ဒီသက်ရှိနေတာဟုတ်ပြီအဲ့တော့ဒီကောင်လုံးလုံးမရအောင်ငါ့
ngā sō mē. Hello, come. Nā ngā nō shī sō mē. Nā ngā nō jō bū shī. Nā ngā nō piō pōi mē. A chē nē gō tō lē mō kā nāi mā. Tī rāo dū a piō pōi yē. Tā yī dā sī lō nī nyū mō piō pōi yē hā. A chē o chā ā nā. Tī dā kā ngē yē hā. Tā mā rō yē dī gā tā wē mā. ရင်းတဲ့ချင်းချင်းချင်းညတပတဲ့တဲ့ဒီလိုညတပတဲ့တဲ့ဒီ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 ညတပတဲ့တဲ
အဖန်နဲ့ပါနာခံပြီးလို့ဟုတ်လားလို့ရလို့မရတာလို့ရငါပြောပြလို့ရတာစဉ်းစားငါပြောပြမယ်မင်းဟာမှတ်တာဒီမြေဟာငါတို့မြေမြေမပိုင်ဖို့ငါတို့မြေဒီမြေဟာငါတို့မြေမြေမပိုင်ဖို့ငါတို့မြေပန်းကလေးကိုထိတ်မှရွက်ခါဝယ်ကြမလားလူတကြောကြောပေါ်ကားရဲ့ဈေးတဲ့အင်းချေဒီဟာကစကောင်းမော်ဖြစ်တော့ဟာရမယိုင်းလိုက်မယိုင်းဟာရပါမယိုင်းငါကပြောတော့မင်းကပန်းကလေးကိုထိတ်မှရွက်မှာဆိုတော့ဒီမြန်မာနိုင်ငံကြီးကိုဘယ်ဈေးတဲ့ကောင်းမော်တင်နိုင်မှာလဲမင်းသာမရောက်တာရောက်တဲ့လူတွေကရောက်တယ်ဘုရားကျောင်းနာကအဲ့ဒါတဝက်ချင်းခွဲရောက်တာကွာတဝက်ချင်းခွဲရောက်တာလောက်လောက်လောက်ရာသွေးများရဲ့တို့သမီးငါတို့ရဲ့မိခင်အေယာဝရီရာသွေးများရဲ့တို့သမီးအေယာဝရီကြောက်ကြတော့လေအပေါင်းကုန်တည်းရဲ့ကောင်းဖို့ဖြက်အမျက်ကြီးစားရမှာပဲဂျေနတ်သာကြောက်ကြတော့လေအပေါင်းကုန်တည်းရဲ့ကောင်းဖို့ဖြက်အမြဲကြီးစားရမှာပဲဂျေနထာဒါမသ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 ာရှောင်းဝဲအလင်းမပေးတဲ့ခက်တဲ့ဖေးကြီးဖြစ်လာမှာညာနေငါအဲ့လိုငါအစီအရေတချင်းဆိုတော့မင်းပြောတဲ့ပုံကမသိရင်ငါပဲအေယာဝတီကိုခေါင်းပုံဖြတ်ပြီးရောင်းဝယ်နေတဲ့ပုံစံမျိုးနဲ့တန်ကောင်းလို့ဒါတော့ငါတို့တော်တော်များများရေတွေရချီလိုက်ရတာရရရနေတင်သမာလာသမာလာသမာလုတ်လုတ်လို့မရတော့ငါတို့လုတ်မယ်ဘလို့ဘလို့လုတ်မမကြီးဒိုင်ယိုကြီးဒိုင်ယိုကြီးမန္တလေးလူရှင်တော်ကြီးအများကြီးမန္တလေးလူရှင်တော်ကြီးတွေရှိတယ်မန္တလေးမြို့တော်မှာခြားတယ်မန္တလေးကမကောင်းတော့ရင်သူ့ကိုအဲအမြင်ကတော့ဒီခါနဲ့မန္တလေးပြည်သူတွေသူ့ကိုအားလုံးမတတ်တယ်လို့ရတယ်လုတ်လုတ်လုတ်ရွှေမန်းစီရောအဝိတကားတကားအရောက်လာစေခြင်းကျုံတော်ပလီများမျိုးယုံပြာဝစုံကြီးဟုတ်ရပြရပြလုစားလာစားမန္တလေးကိုလာတန်းပြောလာတော့လုစားပါမန္တလေးမှာစကိုင်းကကြီးတပြည့်စရည်အများကြီးပဲသူ့ပါကိုအမုန်းခံမလားပါလားလုစားအမျိုးကနောက်ပြန်ပေါင်းလို့ရတယ်ဒိုင်းလေးကမန္တလေးကများကြီးအခုမှလုပြန်ပါအခုမှပြန်ပေါင်းပါအခုမှလုနေလုမန္တလေးကိုမပါကြားတယ်ကြားတယ်တိုင်းကျော်သွေးတို့စမ်းဟာလားဟုတ်ကဲ့ပါဒီတိုင်းဗဇက်ကပြောရင်ငါတွန်းဒိုင်းလေးလည်းမုန်းမယ်ပြဿနာလည်းရှင်းရတချင်းနဲ့မပြောဘူးကျွန်တော် music နဲ့ပြောလိုက်မယ်1 2 3 4 ドミドフォဒါလေးပဲပြောတာတော့ကျန်တာငါပြောတာမဟုတ်ဘူးနောက်ကလူတွေပြောတာドミドフォဒီမန္တလေးနဲ့နိုင်လာတော့လေ။နိုင်လာနေတဲ့တိတ်ဥငယ်သွားပူးတာငါတို့မားတာ။ဒီကမဲလို့ဒီမဖြစ်တဲ့။အဲ့တော့ဒီကောင်လုံးလို့မရအောင်တို့တို့အားလုံး။ငါတို့တို့။ဟုတ်တယ်ကြားတယ်။ခဏလေးကြားပြီ။ရာသွေးထုတ်ပတ်တီလဲရှိရမယ်။မောဘူးလဲထိုးတော့တယ်မြင့်မြတ်တဲ့ဘူအောင်ဆန်းရဲ့။လက်စား။လက်စား။ဘူရဲ့ဖာကင်ကြီးဘူကျောင်းအောင်ဆန်းမင်းဘာပြောမလို့။ရောကတက်တလာတက်တော့မယ်ဟုတ်ကဲ့အခုမှမြောက်ဝေလေးမိုးချိုးပြတဲ့မျက်နှာဆက်ချားလိုက်လို့ပြန်ဆူမင်းတကယ်လိုက်ဖြတ်ကြမလို့ပြန်ဆူကြားမယ်ရာသွေးတော့မပြီးလဲရှိရမယ်မောဘူးလဲထိုးလောက်တဲ့
မြင့်လက်တဲ့ဘူအောင်ဆန်းရင်ဟဲ့တိုင်းပြေကျိုးဆိုရတဲ့လူရတဲ့လူရမတဲ့လူရမတဲ့လေတေချာလို့မင်းအရှင်းတချင်းနဲ့ဖြတ်ပေါင်းဖြတ်ပြီးဒီအရှင်းနဲ့ဖြတ်ရောက်ဖြတ်ရောက်ရှောင်းလုံးနေမယ်ရှောင်းမတဲ့ဘွားမင်းကလေမင်းစားတာလေဖြတ်မင်းစားတော့ကြားလေကြားတော့မင်းတို့နဲ့ဒါတော့တော့မှပြန်ပြီးမှတော့ရောက်ပြောပြီပြောရောက်ကြတော့ပြောလေဆက်မယ်ကြားသွေးထောက်မပြီးလေရှိရမယ်မောင်မူလေးထိုးလောက်တဲ့မြင့်မြတ်တဲ့ဘူအောင်ဆိုင်ရဲ့ဘယ်တော့မှမမေး